ပြောနေတာအခုတရားနာမည်ကသူတော်ကောင်းတို့ရဲ့မူ၅ချက်အဲ့ဒီမူ၅ချက်ထဲမှာဒီကနေ့ကာလခါလအလှဒီကတိအလှပဲကတိနာဆိုတာမြန်မာလိုပြန်ရင်ငြင်းမြန်ခိုင်ခန့်တယ်ပါတယ်လေကတိအလှဆိုတာပြိဿရဲ့ငြင်းမြန်ခိုင်ခန့်တဲ့အလှကိုထုတ်ပြတဲ့ရှိတာကတိဆိုတာဘာလဲငြင်းမြန်ခိုင်တဲ့ကတိအလှဆိုတာငြင်းမြန်ခိုင်တဲ့အလှတဲ့အခုသိန်း190ကျော်ရင်းပြီးတော့ဒုပရိသတ်ကဘာလူကိုသူလိုက်လဲငြင်းမြန်ခိုင်တဲ့အလှငြင်းမြန်ခိုင်တဲ့အလှဆိုတာဘာလူကိုခေါ်တာလဲကတိအလှအဲ့ဒီလိုပဲရိုးရိုးလေးမှတ်သွားလိုက်ဟုတ်လားကတိအလှဆိုတာဘုရားတော်သူတော်ကောင်းလေးနဲ့ချီးမွမ်းတယ်ဘုရားရှင်ကိုယ်တော်မြတ်ကြီးတွေနဲ့ချီးမွမ်းတယ်ဘာကြောင့်ချီးမွမ်းတာလဲဆိုရင်ငြင်းမြန်ခိုင်ခန့်တဲ့အလှဖြစ်လို့ချီးမွမ်းတာဟုတ်လားကတိအလှဒီငြင်းမြန်ခိုင်ခန့်တဲ့အလှဒါဆိုရင်ဘာလို့ငြင်းမြန်ခိုင်ခန့်တာလဲတဲ့မေးဖို့မလိုအပ်ဘူးလားဘာလို့ငြင်းမြန်ခိုင်ခန့်တာရှင်ပါလေကိုတော်ပဲဆက်ခေါ်တော့ကိုတော်မှတ်ထားတော့ပြီးအကုန်ပြန်ပြီးမှာဘာဖြစ်လို့လဲဆိုတော့တော်များများကအခုကတိလေးတအားလှူနေပြီးတော့ကတိအလှရဲ့အကြောင်းကိုဘာသာနာနဲ့မသိဘူးဦးစင်းတော်မှာဦးစင်းကျောင်းမှာဒီနေ့ကတိလှူတဲ့တရားဓမ္မတွေကဦးစင်းကိုပူဇော်ပွဲလုပ်ပြီးတဲ့ဦးစင်းရဲ့မော်လမြိုင်ကရဟန္တာရဟမတွေကကတိလှူကိုဆက်လှူကြလှူတာလှူလိုက်တယ်အဲ့ဒီနေရာဦးစင်းရတယ်ဟိုဒီကတိတရားဆရာတော်တိုင်းဟောနေတာပဲဆိုပြီးတော့ခက်ချင်းကြီးလေးပဲခက်ချမ်းချမ်းလေးဟောတော့အောင်မကြီးရဟန္တာတွေလမ်းမှာကျေးဇူးတွေတင်လို့ဟာရှင်ဘုရားကြီးတဲ့တပည့်တော်တို့ကတိအလှူစုလာလှူနေတာအဲ့ဒီလိုမသိဘူးတဲ့မသိဘဲနဲ့တုံရမ်းလှူတာတဲ့လှူပြီးမှသိတာတော်သေးတာမဟုတ်ဘူးတော့ကျုပ်ကသိနေကြတယ်မှတ်တာလူတော်တော်များများကတိအလှူဆိုတော့သိနေတယ်လို့မှတ်နေတာကတိဆိုတာကိုဘာမှမသိတဲ့လူတွေအများကြီးဒုက္ခတဲ့အခုသိတယ်ဟာရင်းမြန်ခိုင်ခန့်တဲ့အလှူဒါဆိုရင်ဘာတွေရင်းမြန်ခိုင်ခန့်တာလဲဟောဒီကတိအလှူဆိုတာရင်းမြန်ခိုင်ခန့်တယ်ဆိုတာကိုမပြောကြမဟောကြခင်မှာပြိဿရဲ့ကတိခင်းနဲ့ကတိခင်းနဲ့ဘယ်ကြောင်းတိုင်းမှာကတိခင်းနဲ့ဘယ်နေရာမှာကတိခင်းနဲ့ဘုသူစီမှာကတိခင်းနဲ့ဝိသေသနာတွေရှိကတက်ပြီးတော့မြောင်များစွာပြောနေပြီလေကတိခင်းနဲ့ဆိုတဲ့စကားကတော့လူတိုင်းသုံးနေတယ်ခုကတိခင်းတယ်လို့မသုံးဘူးမင်္ဂလာဇေယျလူတွေကတိလှူတယ်လို့သုံးတာကတိခင်းတယ်လို့သုံးတာဒီမှာခင်းတော့ရှိတော့ကကတိခင်းတာကလူကခင်းတာလားဘုန်းကြီးခင်းတာကတိခင်းတာဘုန်းကြီးခင်းတာနော်အဲ့ဒါကိုသိထားဖို့လိုတယ်သို့တော်လည်းပဲပြိတ္တအဲ့ဒီဘုန်းကြီးကလူနဲ့ခင်းပြီးတော့ကတိခင်းလို့ရပါလားဟောဒီတန်ဃာတွေကတိခင်းဖို့ရအတွက်ကတိသင်္ကန်းမရှိဘဲနဲ့ခင်းလို့ရပါမလားကတိသင်္ကန်းကြတော့လူကဟုတ်လားတရားဓမ္မပေါင်းသူတော်ကောင်းတွေကလေကထိန်ကိုရည်မှန်းပြီးတော့ကထိန်သင်္ကန်းကိုလှူဒန်းလိုက်တဲ့သင်္ကန်းကိုရမှပါလေဟောဒီသံဃာတော်အရှင်မြတ်တွေကဝိနည်းစည်းကမ်းနဲ့အညီစိတ်ထဲမှာဒီသင်္ကန်းကိုတခါလေကထိန်ခင်းရမယ်ဝိနည်းစည်းကမ်းအချင်းချင်းအတိုင်းပဲကထိန်ခင်းလိုက်တာကမှကထိန်ခင်းနေခေါ်တာတကယ်တော့ကထိန်ခင်းတာဒီသံဃာခင်းတာလားလူခင်းတာသံဃာခင်းတာသံဃာခင်းတဲ့ကထိန်ကိုခင်းခွင့်ရဖို့အတွက်ကထိန်သင်္ကန်းကြတော့ဘယ်သူကလှူပါတယ်ဒီတော့လူနဲ့သံဃာနှစ်မျိုးပေါင်းမှကတိခင်းလို့ရတယ်လူနဲ့သံဃာနှစ်မျိုးပေါင်းမှကတိခင်းလို့ရတယ်ဘာဖြစ်လို့ကတိခင်းလို့ရလဲဆိုရင်ကတိသင်္ကန်းဆိုတာသင်္ကန်းရှိတိုင်းနဲ့ခင်းဝင်မရှိဘူးသင်္ကန်းရှိတိုင်းကတိခင်းဝင်ရှိတယ်မရှိဘူးဟောဒီကတိကာလအတွင်းမှာမိုးပေါ်ကျသင်္ကန်းဆိုတဲ့အတိုင်းပဲတရားဓမ္မကဖြူဖြူစင်စင်ရိုးရိုးသားသားနဲ့ဝိနည်းစည်းကမ်းနဲ့အညီလှူတဲ့သင်္ကန်းကိုသာလည်းကတိခင်းလို့ရတယ်ကတိခင်းလို့ပြိဿရဲ့ခင်းစရာသင်္ကန်းမရှိလို့ကတိမရှိဘူးဆိုရင်ကတိသင်္ကန်းမရှိတဲ့ဘုန်းကြီးကကိုယ်တရားဓမ္မကိုဟန်အမူအရာနဲ့လည်းမပြောကောင်းဘူးတွေ့ဝိုက်ပြီးတော့လည်းမပြောကောင်းဘူးတဲ့တဲ့လည်းမပြောကောင်းဘူးဟုတ်လားဥမာတော့ဓမ္မကြီးတွေကကြောင်းလာတယ်ဒီဘက်ကကတိအလှခံတာလည်းရုံရုံနဲ့အားလည်းရိုးစီကြည့်ပြီးတော့တင်းနေတယ်ဒီဘက်ကဘုန်းကြီးကသူ့မှာသင်္ကန်းကတိခင်းဖို့မရှိတဲ့လည်းဓမ္မကြီးကသင်္ကန်းလည်းဟာဒါဆိုဒီကောင်ဘုန်းကြီးသင်္ကန်းမရှိဘူးလို့ပြောနေတယ်ကတိခင်းနေတဲ့သင်္ကန်းသဘောပေါက်တော့မရတော့ဘူးဟုတ်လားဘုန်းကြီးကအဲ့ဒီလိုအမူအရာနဲ့လည်းကြားလို့မရတဲ့တယ်လည်းပဲဓမ္မကြီးကျွတ်လို့ကြောင်းတော့ကတိအလှမပေါ်ဘူးဗျာကတိသင်္ကန်းကလည်းလူမဲလို့မရှိဘူးဆိုတော့ပြောလို့မရဟုတ်လားအဲ့ဒီတဲ့ပို့ဆိုတာအမေပဲဖြစ်တယ်အမေကျွတ်တော့ကတိခင်းနေတာသင်္ကန်းမရှိအမေကတိသင်္ကန်းသူပါအောင်လို့လည်းအမေတော်ပြောဖို့မရှိဘူး
ရှိရလားမရှိဘူးဒါကြောင့်ကထိန်အလူဟာဘလောက်ကြီးကျယ်မြင့်မြတ်တယ်လဲဆိုသင်္ကန်းမှာကိုကဝိနည်းစည်းကမ်းနဲ့အများကြီးနဲ့တတ်မှတ်တာဟုတ်လားဒါဒုပရိသအခြေခံအကြောင်းလေးတွေကိုပြောပြတာဒါကြောင့်ဥပမာခုနကအကျိုး၅ပါးကိုမပြောခင်လေးရှင်းအောင်ပြောပြတာပါတန်ဃာကဒကာဓမ္မပေါင်းသူတော်ကောင်းတွေကဒီကနေ့ကထိန်သင်္ကန်းကိုရည်မှန်းပြီးတော့သင်္ကန်းတစ်စုံလှူလိုက်ပြီးသင်္ကန်းတစ်ခဲလှူလိုက်ပြီးဆိုပါလို့တစုံတော်မဟုတ်ဘူးမြတ်စွာဘုရားဘလောက်အထိကရုဏာကြီးမားလဲဆိုရင်တစ်ခဲရှိရင်လည်းခင်းလို့ရတယ်အဲ့တစ်ထဲတော့မှမပြေဘူးအပိုင်းလေးပဲသင်္ကန်းကိုရည်မှန်းပြီးတော့အဲ့အပိုင်းလေးနဲ့လည်းခင်းလို့ရှိတယ်ဟုတ်လားအဲ့တော့သင်္ကန်းရလာပြီဆိုရင်သင်္ကန်းကိုတော်တွေကအဲ့ဒီသင်္ကန်းအလှခံပြီးတော့မှသင်္ကန်းမှာဝိနည်းဒေသနာတော်နဲ့အညီအချိန်ခင်းလိုက်တဲ့အခါကမ္မဝါစာဒေသနာဆုံးသွားသည်နဲ့တပြိုင်နက်တည်းကထိန်ခင်းခြင်းကိစ္စကြီးသွားပြီနဲ့တပြိုင်နက်တည်းအဲ့ဒီသံဃာတွေမှာကထိန်အာနိသင်လို့ခေါ်တဲ့အကျိုးတရား၅မျိုးဘုတ်ချရပါတယ်အကျိုးတရားဘယ်လိုမျိုးရလဲအဲ့ဒီသံဃာတော်အရှင်မြတ်တွေရလိုက်တဲ့ကထိန်အာနိသင်အကျိုးတရား၅မျိုးကိုဘယ်လူဘယ်လက်ဘယ်ပြန်မှာဘယ်စကြာစัจ java လေးနဲ့ဘယ်အာနာပိုင်နာမှာပြန်ပြီးတော့ဖြတ်ခွင့်မရှိဘူးတဲ့နှုတ်ခွင့်မရှိဘူးတိုးခွင့်မရှိဘူးငြင်းမြန်ခိုင်ခန့်နဲ့အဲ့ဒီ၅ပါးကိုငြင်းမြန်ခိုင်ခန့်စွာတဲ့သံဃာတော်ရှင်မြတ်တွေခံစားခွင့်ရှိပါတယ်ဒါကြောင့်ကထိန်အလူဆိုတာငြင်းမြန်ခိုင်ခန့်တဲ့အလူဘာတွေငြင်းမြန်ခိုင်ခန့်တာလဲမေးရင်သံဃာတော်အရှင်မြတ်တွေရလိုက်တဲ့ကထိန်အာနိသင်၅ပါးပြီးဟာအကြောင်းနဲ့မှဖြတ်လို့မရဘဲနဲ့အမြဲတမ်းငြင်းမြန်ခိုင်ခန့်စွာနဲ့ခံစားခွင့်ရှိလို့ကထိန်အလူဆိုတာသံဃာတွေရလိုက်တဲ့ကထိန်အာနိသင်၅ပါးငြင်းမြန်ခိုင်ခန့်လို့ငြင်းမြန်ခိုင်ခန့်တဲ့အလူကိုသိရရတယ်ရှင်းလားဒါဆိုရင်ဘုရားဓမ္မပေါင်းသူတော်ကောင်းတွေကဟောဒီသံဃာတွေငြင်းမြန်ခိုင်ခန့်တဲ့အကျိုးတရား၅ပါးရဖို့အတွက်ကထိန်သင်္ကန်းလှူဒန်းဖို့လိုတယ်ကထိန်သင်္ကန်းလှူဒန်းမှသာလေကထိန်ခင်းခွင့်ရှိတယ်ကထိန်ခင်းခွင့်ရမှသာလေဟဲ့ဒီအော်ဒီအကျိုးတရား၅ပါးကခံစားခွင့်ရှိပါတယ်ဒီသံဃာတော်အရှင်မြတ်တွေရလိုက်တဲ့ဟောဒီကထိန်အာနိသင်၅ပါးဆိုတဲ့အကျိုးတရား၅ပါးကိုဘယ်လူဘယ်လက်ဘယ်ပြန်မှဘယ်တရားလက်ပြန်မှကမှဖြည့်ဆည်းလို့မရပါဘူးအမြဲတမ်းငြင်းမြန်ခိုင်ခန့်တည်တတ်နေပါလေဟုတ်လားဒါကြောင့်ရှိဆရာတော်ကြီးကပြောတယ်မလားဘုရားမှာသိကျောင်းမှာသိအလူမှာကထိန်နဲ့ဟုတ်လားဒီကထိန်သင်္ကန်းကိုခုနကပြောတဲ့အချိန်မှာထပ်ပြီးပြောရရင်ဒကာဓမ္မကဒီနေ့ကထိန်သင်္ကန်းကိုရည်မှန်းပြီးတော့ကထိန်သင်္ကန်းအဖြစ်နဲ့အလူခံလိုက်တယ်ဆိုရင်အဲ့ဒီကထိန်သင်္ကန်းကဒီနေ့ပဲကထိန်ခင်းရတယ်ဒီနေ့ဘာဖြစ်လဲဒီနေ့ကထိန်ခင်းရတယ်ဟာဒီနေ့ကထိန်မခင်းသေးဘူးမနေ့ကမှကထိန်ခင်းမယ်ဆိုအဲ့ဒါကထိန်သင်္ကန်းမဖြစ်ဘူးဒကာဓမ္မပေါင်းသူတော်ကောင်းတွေအိမ်မှာရှိနေတဲ့ခမင်းတွေခင်းနေတညလွန်သွားတဲ့အခါနောက်တစ်နေ့ကျတော့လက်ဆက်ပေးရတယ်တိုးမကုန်ဘူးအေးဟောဒီညကဖြတ်ထားတဲ့သမီးဟောဒီညမှာစားမစားရင်နောက်တစ်နေ့ကျရင်မလက်ဆက်တော့ဘူးတိုးသွားတယ်လို့ပဲတဲ့ကတိသင်္ကန်းဟာလည်းဒီနေ့အလူခိုင်ဒီနေ့ပဲခင်းဒီနေ့မခင်းမဲနဲ့မလက်ဘာမှခင်းတိုးသွားတဲ့သမီးလို့ပဲတိုးသွားတဲ့သင်္ကန်းဖြစ်တဲ့ကတိသင်္ကန်းမရှိတော့ဒါကြောင့်ကတိသင်္ကန်းကိုနောက်တစ်မျိုးအနေနဲ့ပြောတဲ့အခါကျတော့ဘာသင်္ကန်းမတိုးသင်္ကန်းဟုတ်လားမတိုးသင်္ကန်းဆိုတာအဲ့ဒီလိုပဲမတိုးသွားတဲ့သမင်းဟင်းလို့လက်လက်ဆက်ဆက်ရှိနေတဲ့သဘောကိုယူပြီးတော့ပြောကြတယ်ဟုတ်လားဒီကနေ့ကတိခင်းအလူခံရင်ဒီကနေ့မလုပ်ရတယ်ကတိခင်းရတယ်ကတိမခင်းရင်တိုးသွားတဲ့သမင်းဟင်းလို့ပဲကတိသင်္ကန်းမဖြစ်တော့အဲ့ဒီသင်္ကန်းတိုးသွားတယ်ဒါကြောင့်မတိုးတဲ့လက်ဆက်တဲ့သင်္ကန်းဖြစ်လို့ကတိသင်္ကန်းကိုမသင်္ကန်းမတိုးသင်္ကန်းဟုတ်လားဒါဆိုရင်ဟောဒီမြတ်စွာဘုရားရဲ့သာသနာတော်မြတ်ကြီးနဲ့တွေ့ကြုံတဲ့အခါမှာဘုရားဓမ္မပေါင်းသူတော်ကောင်းတွေကသဗ္ဗုရိတဒါနလို့ခေါ်တဲ့ဘုရားတော်သူတော်ကောင်းတို့ရဲ့ဒါန၅မျိုးထဲမှာသံနမူနာ၅မျိုးထဲမှာပါလာတဲ့ကာလဒါနဆိုတဲ့အမြင့်ဆုံးကတိအလူဘယ်နေ့ကလူပြီးသွားတာလဲဆက်ရက်နေ့ကလူပြီးသွားတာတဲ့ဒီကနေ့တော့ဖြင့်ကတိအောင်ပွဲအထင်အမှန်နဲ့ဝမ်းမြောက်ဝမ်းသာတရားပွဲကြီးဆင်နွှဲလို့နေကြတာကာလဒါနကြီးအောင်မြင်မသွားဘူးမိမိတို့ရဲ့သွမ်းသင်္ကန်းကြောင့်ဒီပစ္စည်းလေးပါးကိုအလူခံလို့ရတော်မူသွားတဲ့ကိုတော်တွေကလည်းကတိအာနိသင်တွေရပြီးတော့သာသနာမှာအောင်ပွဲကြီးဆင်နွှဲခွင့်ရသွားသလိုဟ
ဟောဒီကိုယ်တော်မြတ်ဒီခတိအာမြစ်တဲ့တရား၅မျိုးရဖို့ရအတွက်လည်းပဲအာလုံးသောမင်္ဂလာဈေးသူဈေးသားများကဒီကနေ့ကာလဒါနအလူကိုမိအောင်ရအောင်ယူလိုက်တဲ့အတွက်ကြောင့်ဒီဆရာရောတရားရောကြီးကျယ်မြင့်မြတ်တဲ့အကျိုးတရားတွေရမှာပါလို့လားအဲ့ဒါတစ်ထေနဲ့မြဲမြံခိုင်ခံတဲ့အလူဘာလူလဲဒါဆိုရင်မြဲမြံခိုင်ခံတဲ့အလူကိုမြတ်စွာဘုရားကသာသနာမှာတာဝန်ထမ်းနေတဲ့သာသနာဝန်ထမ်းယဟန်တွေအတွက်ချင်းရောက်ခဲ့တာလားတရားဓမ္မတွေအတွက်ချင်းရောက်ခဲ့တာလားလို့မေးရင်ဘယ်လိုပြောမလဲအပလိဗျာနှစ်ဖက်လုံးအတွက်ချင်းရောက်ခဲ့တာဗောပြောနေတာရှင်းရှင်းလေးပဲဘုန်းကြီးတွေကြီးပဲကထိန်ခင်းလို့ရပါမလားသင်္ကန်းမလူရင်ခင်းလို့ရပါမလားကဲလူတွေအောင်ကထိန်ခင်းလို့ရပါလားအဲတော့နှစ်ဖက်လုံးအကျိုးများဖို့လက်တော်ဘုရားခွင့်ပြုခဲ့တာဒါဆိုရင်ဒီကထိန်တွေမှာခွင့်ပြုခဲ့တာတခုမှလည်းမသိပါလားဒီကတိယဘုရားဘယ်မှာခွင့်ပြုခဲ့တာလဲမင်္ဂလာသိဓမ္မယုံမှာဘုရားဘယ်မှာခွင့်ပြုခဲ့တာလဲတာကိတတာကိတကိုရုံလျှောက်ပြီးတော့တာကိတမှာခွင့်ပြုခဲ့တာရေတရေဘုံတော်ကျောင်းမသခင်ဘုရားရှင်ကိုယ်တော်မြတ်သာဝတိပြည်မွန်ဒီတွန်ရွှေကျောင်းမှာသတင်းသုံးတော်မူစဉ်ကာလကဒီတွန်ကျောင်းတော်ကြီးတော်မှာဟောဒီတထေအလူခွင့်ပြုခဲ့တာပါတထေအလူဘယ်မှာခွင့်ပြုခဲ့တာလဲဒီတွန်ကျောင်းမှာဟုတ်လားဒါဆိုရင်ခင်ဗျားတို့မေးရတာမောပါနဲ့ခင်ဗျားတို့ကလည်းဘုန်းကြီးတွေဟောလာတာလည်း2500ကျော်လာတယ်ခုထိလည်းမသိကြသေးဘူးလားသိတော့သိမှာပါမေ့သွားလို့ညနေခါကြီးသိတော့သိတယ်မို့မေ့သွားလို့မလားဟုတ်ပါရဲ့မေ့ရင်ကြည့်မေ့နော်ဟုတ်လားမေ့ရင်ကြည့်မေ့ဆိုတာကဟိုတို့ဟိုတနေ့ကစာအုပ်တုပ်ထဲမှာဖတ်ခဲ့ရတယ်မေ့တဲ့အကြောင်းလေးဟုတ်လားဒကာကြီးတယောက်ကမေ့တဲ့အတွက်လင်မယားနဲ့ဆရာအောင်စီမှာသွားတော့ပြီးတော့ဆေးပြပြီးတော့တဖြည်းဖြည်းနဲ့ဆေးသေးတောင်းရင်းနဲ့ကောင်းလာတဲ့အခါကျတော့ဆေးဘိုးလည်းမတက်နိုင်တော့မသွားတော့နောက်ကြတော့အဲ့မေ့တဲ့ဒကာကြီးရဲ့အမျိုးသမီးနဲ့ဆရာအောင်နဲ့ပြောဟဲ့ဒီတို့တွေဘာလို့ဆေးပြမလာလဲနေအောင်ကြာသက်တာတော့မလားမေ့တာတွေကောင်းတော့သတိရမလားကောင်းတော့ကောင်းပြီဆရာရဲ့တဲ့ခက်တာကအရေးကြီးတဲ့မေ့တာလေးတစ်ခုကကျမ်းနေတယ်မပြောင်းနိုင်ဘူးတဲ့ကျမတို့အတော်တော်နစ်နာနေတယ်ဟုတ်လားဆရာအောင်ကဟာနင့်အတွက်လည်းနစ်နာနေတယ်ဆိုရင်အဲ့ဒါငါရှိထိလာယူလေသူမေ့တာနင့်အတွက်နစ်နာနေဆိုရင်ဘယ်ဖြစ်အောင်မလဲဒါဆိုရင်သူကဘာတွေဘလို့မေ့လို့နင့်အတွက်နစ်နာတာလဲတဲ့ဆရာအောင်မေးတော့ကျမ်းဖြေတယ်ကျမယောက်ျားလေးတဲ့ကိုယ်တော်ကလေးကညားပါကလေးကအမြဲတမ်းမနဲ့မိုးလေးအေးရတာမျက်နှာလေးသွားတိုက်ပြီးရင်လေကျမနှဖူးလေးဖွာဖွာလေးငါးကနမ်းလေတဲ့နှဖူးလေးကိုမလုပ်နဲ့ဖွာဖွာလေးငါးကနမ်းလေနမ်းပြီးမှကျမစားဖို့ဆိုပြီးတော့သူကပေါင်မုံလေးကိုချပြီးရင်ကြက်ဥလေးကိုဇုံးလေးနဲ့ခေါက်၅ချက်လောက်ခောက်ပြီးတော့မှကွဲသွားရင်အဲ့ဒီကြက်ဥလေးကြော်ပြီးတော့မှကြက်ဥပေါင်မုံလေးကိုကျမကိုကျွေးတာတဲ့အဲ့ဒါအခုသူမေ့နေတယ်ဆရာရဲ့သူကဘာတွေမေ့တာလဲအခုမိုးလင်းပြီဆိုရင်သွားတဲ့မျက်နှာပြစ်ပြီးနေတဲ့သူမေ့ပုံကဆိုးတာတဲ့ဟုတ်လားကျမနှစ်ခုကိုလာပြီးတော့ဇွန်နဲ့၅ချက်ထောက်နဲ့ခောက်ပြီးတော့မှသူကြော်မဲ့ကြက်ဥကိုအားရပါရနဲ့နမ်းတာဆရာရဲ့အဲ့တော့ကျမမှာစားတာလည်းမစားရဖောက်ဖွားနမ်းတာလည်းမခံရနဲ့တော်တော်ခက်နေတယ်ဟုတ်လားအဲ့တော့ဒကာကြီးတွေအမေ့ရောပြီးတော့ဒကာမကြီးတွေရံဖြစ်နေအောင်ဟုတ်လားအဲ့တော့ကထိန်ဆိုတာကိုဒုပ္ပိစ္ဆသိပြီကထိန်သင်္ကန်းရဲ့တန်ဖိုးကိုအဆင့်ကိုဒုပ္ပိစ္ဆသိသွားပြီမလားဒါဆိုရင်ဒီကထိန်ဘယ်မှာခွင့်ပြုခဲ့တာလဲဒီတော်ကြောင်းမှာမမေ့နဲ့တော့ကျုပ်ကလေးစာတင်တယ်လို့ကိုသင်သွားမှာဘာဖြစ်လို့လဲဆိုတော့ဒီကထိန်ကနှစ်တိုင်းလူနေပြီးတော့မေ့နေကြလို့ဟုတ်လားဒီတော်ရွှေကြောင်းတော်မှာဘုရားရှင်ကိုယ်တော်မြတ်သတင်းသုံးတော်မူတဲ့အချိန်ဟောဒီကထိန်လူကိုရှင်တော်မြတ်ဘုရားခွင့်ပြုခဲ့ပါလေဒါဆိုရင်ပြိတ္တိမသိတာတွေနောက်ထပ်မေးအောင်မယ်ဘသူကိုအကြောင်းပြုပြီးတော့ခွင့်ပြုခဲ့တာလေဆက်တာဟောပါဗျာဆက်လက်ကြွရှိတော်မူပါဗျာဟမ်ကဲဒီတော်ရှိကြောင်းတော်မှာမြတ်စွာဘုရားသတင်းသုံးတဲ့အချိန်နဲ့တာကိတမြို့ဆိုတာဦးဇင်းတို့ဒီတော်ရှိကြောင်းတော်ရှိတဲ့သာဝတိနဲ့ဆိုရင်6ယူဇနာလောက်ဝေးတယ်ဘယ်နှယူဇနာလောက်ဝေးတယ်6ယူဇနာလောက်ဝေးတယ်ဒီကနေ့လည်းပဲအဲ့ဒီတာကိတမြို့ရှိတယ်ဒီကနေ့လည်းရှိတယ်နော်အဲ့ဒီတာကိတမြို့ရဲ့နောက်တစ်ခုထူးခြားတဲ့ဘုံကဦးဇင်းတို့မြတ်စွာဘုရားရဲ့ပုပ္ပါယုကျောင်းအမကြီးဆိုတာဝိတာခကြားမှုတယ်နော်အဲ့တော့ကြားမှုမှာပါဟုတ်လားဝိတာခကျောင်းအမကြီးရဲ့မြို့ဟာလည်းပဲတာကိတ
ဟုတ်လားအဲ့တော့ဝိသကအကြောင်းမကြီးမြို့ဟာဘာကိတရှော့မတွက်နဲ့ဘာကိတအကြောင်းတက္ကမကြီးပေါ်လာတဲ့မြို့မှာမိမကိုနေတာနော်ဟုတ်လားအဲ့တော့မြတ်စွာဘုရားနဲ့မိဂဒဝံတော်တွေအများကြီးမိဂဒဝံတော်အသီးသီးမှာမြတ်စွာဘုရားနဲ့အတူလိုက်ပြီးတော့သတင်းသုံးတော်မူကြတယ်ပသိန္တိကောသလမင်းကြီးနဲ့ခအေသူမေဝဲဖြစ်ကြတဲ့ညီနောင်အပါ30တဲ့ညီနောင်အပါဘယ်လောက်လဲ30စာထဲမှာတော့ရှိရှိဆရာတော်ကြီးတွေရေးတဲ့စာကတော့ဟုတ်လားဗဒ္ဒဝဂ္ဂီညီနောင်3ချိတ်လို့ဒီလိုခေါ်တယ်ဘယ်လိုခေါ်လဲဗဒ္ဒဝဂ္ဂီညီနောင်3ချိတ်တဲ့ဟုတ်လားရန်ကုန်မှာတစ်ချိတ်တစ်ချိတ်လို့သုံးတယ်တစ်ချိတ်ပါပါတယ်ဟောဒါတော့လည်းသိသားတယ်နှစ်ချိတ်ဆိုတော့3ချိတ်ဆိုတော့ဒါပဲဗဒ္ဒဝဂ္ဂီညီနောင်ဘယ်နှပါလဲအပါ30ဟုတ်လားမိမိမင်းသားဘဝကနေပြီးတော့ယဟန်ပြုပြီးတော့မိဂဒဝံတော်တွေမှာမြတ်စွာဘုရားနဲ့အတူသတင်းသုံးတာတော့မြတ်စွာဘုရားကဇေတဝန်ကျောင်းကိုကြွပြီးတော့သတင်းသုံးတဲ့အခါမှာဘုရားကိုတတိယလို့တဲ့ကိုတော်တွေဟာတို့မြတ်စွာဘုရားကိုမဖူးရတာကြားပြီးဘုရားကိုသွားဖူးကြရအောင်ဆိုပြီးတော့ကြွတော်မူလာလိုက်ကြတယ်တပြေးနဲ့နတ်ခရီးနှင်းလာလိုက်တာမြတ်စွာဘုရားသတင်းသုံးတဲ့သာဝတိမြို့နဲ့6 ယူခဏလောက်ပဲလိုတော့တယ်သာဂေတမြို့ကိုရောက်တဲ့အခါမှာဘာဆိုလာပြီးတော့တရက်ဝါကပ်ဖို့အချိန်ကရောက်နေပြီရှေ့ဆက်ပြီးတော့ရှောက်သွားရင်ပထမဝါကပ်ဖို့ရအတွက်ဒီဘက်မှာလည်းမမီတော့ဘူးဟိုဘက်မှာလည်းမမီတော့ဘူးဒီတော့အဲ့ဒီကိုယ်တော်ကြီးနန်းကြီးရှောက်လာရင်လည်းပဲသာဂေတမြို့ရောက်တဲ့အခါမှာတဲ့ရှေ့ဆက်ခရီးနှင်လို့မရတော့အဲ့ဒီမြို့မှာလည်းဝါကပ်လိုက်ရတယ်ဘာလို့လဲရလဲဒီမြို့မှာလည်းသာဂေတမြို့ကဝိသကကျောင်းမှာလည်းသာဂေတသူအဲ့ဒီမှာသာဂေတမြို့မှာဟောမင်္ဂလာအပါ30လည်းပဲဝါကပ်မသွားဘူးလားဒါကြောင့်မိမကိုကြီးကကိုယ့်အကိုစိတ်ထဲအောင်ငါလည်းမင်္ဂလာဘဝလာတာဖြစ်မယ်လို့သာဂေတကိုညီတော့မယ်ဆိုပြီးဟုတ်လားဘယ်သူလူတဲ့ကျောင်းမှမယူသာဂေတမှာသွားယူတာဟုတ်လားအဲ့တော့သာဂေတမြို့မှာပဲဒီကိုယ်တော်တွေဝါကပ်ပြီးတော့ဝါကျွတ်သတင်းကျော်လာပြီးနေ့ပဝရဏပြုတ်ပြီးတဲ့အခါကျတော့သူတို့ရဲ့ဆန္ဒသည်ဘာအတွက်လာကြတာလဲမြတ်စွာဘုရားကိုဖူးဖို့လာတော့ဟေးဝါတော့ကျွတ်ပြီးပဝရဏလည်းပြုတ်ပြီးတို့မြတ်စွာဘုရားဖူးဖို့ရတဲ့အတွက်ခင်းဆက်ကြရအောင်ဆိုပြီးတော့ကြွသွားလိုက်တာတဲ့အဲ့ဒီအချိန်သတင်းကျော်လာပြီးဆိုအခုတို့ရန်ကုန်ရာသီလို့ပေါ့အိန္ဒိယမှာကလည်းမိုးရာသီဆိုတာကဘာဥပ္ပင်းတို့ဗမာနိုင်ငံကဝါကျွတ်တဲ့အချိန်မှာသူကမိုးဖွားဖွားလေးတွေစမိုးဖွားဖွားလေးတွေစပြီးတော့ပြောအဲ့တော့ကိုတော်ဒီမှာတခါလဲသာဂေတမြို့ကနေသာဝတိမြို့ကိုကြွအထက်ကမိုးကလည်းတပြောင်းပြောင်းနဲ့ရွာချမိုးရွာတော့အောက်မှာဘွက်တွေပေါင်းပြီးတော့ဘွက်တွေတော်တွေမှာယုံပြီးတော့ရှောက်ရတာတစ်မျိုးနေကစင်းပေါ်မှာရှောက်ရတာတစ်မျိုးနဲ့ခရီးချနှင်းပြီးတော့တခါလဲသာဝတိမြို့ကိုကြွလိုက်ရတာဒီကြားထဲမှာအပေါ်ကနှစ်ထပ်သင်္ကန်းကြီးလို့ခေါ်တဲ့နှလုံးနှစ်ထပ်ချုပ်ဆက်ထားတဲ့ဒုက္ခသင်္ကန်းကြီးပခုံးပေါ်တင်ထားတော့ရေတွေကမိုးရွာတော့ရေဆိုးဒီသင်္ကန်းကြီးတွေကရေတွေကမထွက်ရေအိတ်ကြီးကိုပခုံးပေါ်ဆန်းပြီးတော့ဘွက်တော်ထဲမှာရှောက်ရတယ်လို့မျိုးကိုတော်ဒီမှာပင်ပန်းသင်စင်ရဲရဲနဲ့ကြွကြရဟုတ်လားအဲ့တော့ပင်ပန်းဆင်စင်ရဲရဲနဲ့ဘွက်ကြီးအလင်းလေးရှုံ့နေအလင်းလေးနဲ့ပေရီပြီးတော့ကြွလာလိုက်တာဒီတော်ရွှေเจ้าတော်ရောက်လာပြီဆိုတော့ရှင်တော်မြတ်ဘုရားကနန်းခရီးကပင်ပန်းလာတဲ့သူ့သားတော်တွေကိုတုတ်ဆက်ပြီးရှစ်သားတို့နန်းခရီးမှာပျော်ပျော်ရွှင်ရွှင်ရှိခဲ့ကြရလားပြိတ္တရဲ့ပျော်ရွှင်မှလားအမလီဒီတော့ပင်ပန်းတဲ့ခရီးဟုတ်လားသို့တော်လည်းပဲမှန်လားပါဗျာပျော်ရွှင်ပါရဲ့ခင်ဗျညီညွတ်ရှိကြရလားမှန်လားပါညီညွတ်ပါရဲ့ခင်ဗျကျမ်းမာမာရောရှိရလားမှန်လားပါကျမ်းမာမာရှိပါရဲ့ခင်ဗျဘလောက်ပင်ကျမ်းမာဘလောက်ပင်ညီညွတ်တော်လဲမှန်လားပါဗျာတပည့်တော်တို့နန်းခရီးဟာကျက်အပေါ်ကလည်းပဲရေအိတ်ကြီးထားရတယ်လို့နှစ်ထပ်လေးကြီးကလေးနန်းအောက်ကလည်းဘွက်တော်ရှင်တော်နဲ့ယုံကြည်ကြွလာရတော့ဒီခရီးတော့ပြင်မှန်းတဲ့ခရီးဟာဖြင့်တပည့်တော်တို့အတွက်မကြုံဘူးပါဘူးဗျာတဲ့မြတ်စွာဘုရားကိုပြန်ပြီးတော့ရှောက်ကြတယ်ဟုတ်လားအဲ့ဒီတော့မှဒီအပန်း30ကိုမြတ်စွာဘုရားကရှင်ဉာဏ်တော်သက်ခုမြောက်ထောက်ရှုလိုက်တယ်ဩငါသားတော်လေးဒီနေရာမှာပဲအသောကင်းတဲ့ယဟန္တာဖြစ်ဖို့ပါရမီပါလာကြတယ်ထူးဆန်းတာနော်ပြိတ္တအဲ့ဒီအပါ30လုံးဟာအနိမ့်ဆုံးကိုယ်တော်ကသောတာပန်အမြင့်ဆုံးကိုယ်တော်ကအနာဂတ်ယဟန္တာတော့ဘာမှမဖြစ်သေးဘူးပုထုဇဉ်ပါရင်မပါဘူးဟုတ်လားပုထုဇဉ်မပါတဲ့အဲ့ဒီသောတာပန်အနိမ့်ဆုံးအမြင့်ဆုံးအနာဂတ်ပုဂ္ဂိုလ်တိုင်းဒီတော်နောင်တော်အပါ30တို့ကိုမြတ်စွာဘုရားကအဲ့ဒီမှာ
ဘာကိုဟောလဲဆိုရင်အနမတ္တကသန္တရာရဲ့အကြောင်းကိုအဲ့ဒီမှာဟောတာจิตသားတို့ဒီจิตသားတို့ဖြတ်သန်းကြရတဲ့ဟောဒီပင်မဆင်းရဲတဲ့နတ်ခရီးကြီးဒီจิตသားတို့ဘဝသန္တရာမှာခန္ဓာတွေရပြီးတော့အကျဉ်းကြီးပင်မကြရတဲ့ပင်မခြင်းတွေနဲ့နှိုင်းယှဉ်ပြီးဆိုရင်မပြောပါတော့တဲ့အနေငယ်သောပင်မခြင်းပါဘဝဇဂသန္တရာတော်အပြင်จิตသားတို့တွေသန္တရာတစ်ခွင်မှာခန္ဓာအစဉ်တွေမဆုံးနိုင်တဲ့အတွက်ကြောင့်ဟောဒီခန္ဓာဒုက္ခကြီးနဲ့ပင်မလာတဲ့ပင်မဆင်းရဲတို့သည်จิตသားတို့ရဲ့တဏ္ဍာမှာမြောင်များစွာဖြင့်ဒီရှိလို့နေခဲ့ပါတယ်သန္တရာကပင်မလာတဲ့ပင်မခြင်းတွေနဲ့နှိုင်းယှဉ်ရင်အခုပင်မခြင်းဟာပြောပလောက်တဲ့ပင်မခြင်းဆိုရတာအာလုံးသောဒုရရမပေါင်းသူတော်ကောင်းအနေနဲ့ဟောဒီဘဝဟောဒီသာသနာကြီးထဲမှာလူလာဖြစ်ကြတဲ့အချိန်ဒီခန္ဓာကိုယ်ကြီးစားဖို့ရအတွက်ယုံကြကြရတယ်နေဖို့ရအတွက်ယုံကြကြရတယ်ဝတ်ဆင်ဖို့ရအတွက်ယုံကြကြရတယ်ဘဝမှာနေဖို့ရစားဖို့ရဝတ်ဆင်ဖို့ရအတွက်ယုံတန်နေရတဲ့ဒုပရိသပင်မန္တလာသတ္တကလာပင်မနေတဲ့ဘလောက်ပဲပင်မပါလို့ပြောအဲ့ဒီပင်မနဲ့ပင်မခြင်းလေးတွေဘဝသန္တရာတစ်လျှောက်လုံးမိမိပင်မခဲ့တဲ့ပင်မခြင်းတွေနဲ့နှိုင်းယှဉ်ရင်များသလားနည်းသလားဒီဒါကြောင့်မြတ်စွာဘုရားကဒီจิตသားတို့ရဲ့ဘဝသန္တရာမှာဟောဒီခန္ဓာကိုယ်ကြီးရလေဒီတိုင်းမှာမသိမှုအဝိဇ္ဇာတရားကမောဟကဖုံးလွှမ်းခဲ့တဲ့အတွက်ကြောင့်ကာမဆိုတဲ့တဏှာဘဝတဏှာဝိဘဝတဏှာကာမဂုဏ်အာယုန်ကြီးဆွဲလန်းတဲ့တဏှာဘဝတွေကိုတောင်းတတဲ့တဏှာဘဝမရှိတာတွေတောင်းတတဲ့တဏှာတွေအကျဉ်းချင်းနှိမ့်ဆက်ခံရတဲ့အတွက်ကြောင့်ဟောဒီခန္ဓာကြီးတဘဝပြီးတဘဝနဲ့ရလာလိုက်တာဒီจิตသားတို့ဒီလူလည်းဖြစ်ခဲ့ဘူးတယ်နတ်လည်းဖြစ်ခဲ့ဘူးတယ်ဗျမလည်းဖြစ်ခဲ့ဘူးတယ်လူဘဝမှာလည်းလူရန်ကလည်းဖြစ်ခဲ့ဘူးတယ်လူတွေမှာလည်းဖြစ်ခဲ့ဘူးတယ်မသိမိုက်ပဲလေအာဟိတရိစ္ဆာဘဝနဲ့ပဲရောက်ခဲ့ဘူးပါပြီသန္တရာမှာခန္ဓာမျိုးစုံမရခဲ့ဘူးဟောဒီသန္တရာတစ်ခွင်မှာခန္ဓာလေးအစဉ်အတမပြတ်နိုင်တာကိုသန္တရာလေးတွေလို့ခေါ်တယ်အဲ့ဒီနေနေတဲ့သန္တရာကြီးကိုပြန်ကြည့်လိုက်တော့လေသန္တရာလေးတွေဆိုတာကခန္ဓာအကျဉ်းချင်းပြန်ပြီးတော့ရနေတာကိုဆိုတာပါပဲပြိဿသန္တရာလေးတွေဆိုတာတကယ်တော့ဘာနေတာလဲခန္ဓာလေးတာခန္ဓာမရှိရင်သန္တရာပြက်ပြီဟုတ်လားသန္တရာပြက်ရင်ဒုပရိသတ်တောင်းနေတဲ့နိဗ္ဗာန်ဆိုတာရပြီဒါကြောင့်ပြိဿရဲ့သန္တရာမလေခြင်းမှုသန္တရာမှာပင်မမှုဆင်းရဲမှုလွမ်းဆွေးမှုပူဆွေးမှုတောကပရိဒေဝဒုက္ခဆိုတာတွေမလိုခြင်းမှုဆိုရင်သန္တရာဆိုတဲ့စကားကိုအတားထားခန္ဓာပေါ်မှာတွေ့တာနေတဲ့တဏှာကိုဘာဝနာတရားနဲ့ဖြတ်လိုက်ရင်သန္တရာတူမလားရှိမလားတူတယ်ဟောဒီမှာမြတ်စွာဘုရားကညာနာတွေညာတော်မြတ်ကိုမိတ်လိုက်တာအာလုံးယဟန်တော်တွေမှာခုနကပြောသလိုအနိမ့်ဆုံးကိုယ်တော်ကသောတာပန်အမြင့်ဆုံးကိုယ်တော်ကအနာဂတ်နောက်တစ်ဆင့်ကိလေသာအကုန်ပြတ်တဲ့ယဟန္တာဖြစ်ဖို့ကြံမနေဘူးလားကြံနေတယ်ဒါကြောင့်ဟောဒီမှာဗဒဝဂိညီနောင်သုံးခြင်းကိုရှင်တော်မြတ်ဘုရားကဆင်းရဲပင်မစွာဖြတ်သန်းလာရတဲ့နတ်ခရီးကိုအကြောင်းပြုပြီးတော့သန္တရာတစ်ခွင်မှာခန္ဓာ၏အစဉ်တမ်းမဆုံးရင်သန္တရာလေးတဲ့ဆိုတာခန္ဓာလေးတာပါပဲဒါကြောင့်သန္တရာပြည့်ခြင်းလေဆိုရင်တော့တင်တို့ရတဲ့ဟောဒီခန္ဓာကြီးကိုဒီဘဝဒီသာသနာအတွင်းမှာပဲအမြင့်ပြတ်သွားအောင်ခန္ဓာပေါ်မှာတွေ့တာနေတဲ့တဏှာဆိုတဲ့တရားကိုတင်တို့ဖြတ်ကြကြမှာလို့မြတ်စွာဘုရားကသန္တရာလေးကခန္ဓာလေးနဲ့သန္တရာပြတ်ခြင်းခန္ဓာပေါ်မှာတွေ့တာတဲ့တဏှာကိုပြတ်အောင်ဖြတ်ရမယ်လို့ဟောကြားလိုက်တာဒီတဏှာအဆုံးမှာအဲ့ဒီညီတော်နောင်တော့အပါ30ဒီအသောကင်းရဲ့ယဟန္တာကြီးတွေဖြစ်ကုန်ပြီတဲ့။ဘာဖြစ်သွားလဲ။အဲ့တော့ပြိဿရဲ့အဲ့ဒီယဟန္တာအပါ30ဒီသောသောတော့ကသောတာပန်အနာဂတ်အဆင့်နဲ့လာလိုက်တာဒီတော်ရွှေเจ้าတော်ရောက်လို့သံဃာနဲ့ခန္ဓာပေါ်မှာတွေ့တာနေတဲ့တဏှာကိုမြတ်စွာဘုရားကချက်ဖို့ဟောလိုက်တဲ့အခါမှာခန္ဓာပြတ်သွားတော့သံဃာပြတ်မသွားဘူးလားသံဃာပြတ်သွားရင်သံဃာဟိုဘက်ကမ်းမှာဘာပဲရှိတော့မလဲနိဗ္ဗာန်ပဲရှိတော့မယ်တော့ဒီကိုယ်တော်လေး
ခန္ဓာပြတ်သွားအောင်တဏှာကိုပြတ်သွားအောင်ကြိုးစားလိုက်တော့ဘဝတန်ត្រာမှာပင်မဆင်းရဲတာကြုံမအောင်ပါတို့ပြတဲ့ကထိန်အလှကိုလှူလိုက်ပြီးဆိုအဲ့ဒီအကွက်ကလေးကိုရအောင်ကြည့်ဟုတ်လားတချို့ကပြောတယ်မလားအမြတ်ဆုံးအလှအမြတ်ဆုံးလို့ဘာရင်းမြတ်မှန်းလည်းမလို့တကယ်တော့ပြိတ္တိဟောဒီကိုယ်တော်တွေအကြောင်းပြုပြီးတော့ကထိန်အလှပေါ်လာခဲ့တာဒီကိုယ်တော်တွေကတော့ပြိတ္တိတန်ត្រာနဲ့ခန္ဓာပြတ်မသွားဘူးလားအလှလူတဲ့ဒုပရိသတ်ကလည်းအဲ့ဒီအာယုံကြည့်ပြီးတော့ငါတို့လူခွင့်ရနေတဲ့ဟောဒီကတိအလူကိုဖြစ်ပေါ်လာစေတဲ့ကိုယ်တော်မြတ်တွေသည်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ရဲ့သာသနာမှာမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့ခန္ဓာပြတ်ကြောင်းတရားတွေကိုနာကြားရှုပွားလိုက်တဲ့အချိန်ခန္ဓာရည်ပြတ်ပြီးတော့သံဃာအစဉ်ကြီးရပ်သွားပြီးနိဗ္ဗာန်ချမ်းသာမျက်မှောက်ပြုနိုင်ခဲ့ကြပြီဒီတော့သံဃာနဲ့ခန္ဓာပြတ်ဖို့ကြတော့လှူယုံနဲ့ပြီးပါမယ်ဣဒဆောက်ပြုံနဲ့ပြီးပါမယ်ဒီကိုယ်တော်ဒီခန္ဓာပေါ်မှာတွေ့တာတဲ့တဏှာကိုအပြစ်ပြတ်သွားတာဒီရှုမှုမှတ်မှုဘာဝနာတရားနဲ့အပြစ်ပြတ်သွားတာဟုတ်လားအဲ့တော့ရှုမှုမှတ်မှုဘာဝနာတရားနဲ့အပြစ်ပြတ်သွားတဲ့ဒီကိုယ်တော်အပါ30ကိုအကြောင်းပြုပြီးတော့မြတ်စွာဘုရားကရွှေဉာဏ်တော်စက္ခုညွှန်ကြည့်လိုက်ကြည်စားငါဘုရားရဲ့သားတော်ကိုပြင်မလိုက်တာအလွန်ဆင်းရဲနေတဲ့ခေတ်ကြီးထဲမှာအလွန်ဆင်းရဲနေတဲ့ခရီးကိုဖြတ်သန်းခဲ့ရတယ်ဒီတော့သံဃာတွေချမ်းသာအောင်ငါဘယ်လိုများလုပ်ရရင်ကောင်းမလဲရှိရှိသောဘုရားရှင်ကိုယ်တော်မြတ်ကိုသံဃာချမ်းသာကိုဘယ်လိုခွင့်ပြုချက်တွေပေးရလဲဆိုမြတ်စွာဘုရားအာယုံပြုလို့ရွှေဉာဏ်တော်စက္ခုညှောထောက်ရှုရဲ့အခါမှာရှိရှိသောဘုရားရှင်ကိုယ်တော်မြတ်ဒီတော်ဒီသံဃာတော်အရှင်မြတ်ဒီချမ်းသာဖို့ရအတွက်ကထိန်အလူကထိန်သင်္ကန်းကိုခွင့်ပြုတော်မူခဲ့တယ်ဟောဒီကထိန်အလူကထိန်သင်္ကန်းကိုရလိုက်လို့ကထိန်ခင်းဝင်ရရင်သံဃာတော်အရှင်မြတ်တို့သည်5မျိုးသောအာဘကလွတ်ကင်းကုန်၍ချမ်းသာပါသာရှိကြလိမ့်မယ်အဲ့ဒီမှာမြတ်စွာဘုရားရှင်ဉာဏ်တော်နဲ့မြင်တော်မူတယ်ဟုတ်လားရှင်ဉာဏ်တော်နဲ့မြင်တော်မူလိုက်တဲ့အချိန်ကျမှအနုဇာနာမိဘိကဝေဝတံဝဋ္ဌာနံဘိက္ခုနံတတိနံအထရိတောဖြစ်သားတော်တဲ့ဝါဆိုလာပြီတော်တရက်ကလေးတည်ညွတ်လာပြီဘဝရဏပြုတိနေတိုင်အောင်ဝါကျိုးဝါပြခြင်းမရှိဘဲနဲ့ဝါမထတော်မူကြတဲ့ငါဘုရားရဲ့သားတော်သံဃာတော်ရှင်မြတ်တို့သည်တရားဓမ္မပေါင်းသူတော်ကောင်းတွေလူရန်နဲ့ကထိန်သင်္ကန်းကိုအလှခံရကုန်၍ကထိန်ခင်းခွင့်ရကြပြီလျင်တာပံ5မျိုးကလူကင်းကြစေလို့ဒီယဟန်အပါ30ကိုအကြောင်းပြုပြီးတော့မှကထိန်အလှဆိုတာမြတ်စွာဘုရားခွင့်ပြုခဲ့တာဟုတ်လားအဲ့တော့မြတ်စွာဘုရားခွင့်ပြုတဲ့နေရာမှာစကားလုံးလေးတစ်လုံးပါတယ်ဝတ္တဝဋ္ဌာနာဘိက္ခုနံတဲ့ပြိဿပါဠိလိုမြန်မာလိုပြန်ရင်ဝါကလိုထတော်မူကြတဲ့ပုဂ္ဂိုလ်ကတိခင်းတဲ့နေရာမှာသံဃာတိုင်းကတိခင်းဝင်ရှိဘူးပြိဿသံဃာတိုင်းခင်းဝင်ရှိရလားဝါဆိုလာတိကျော်တည်းဒီကြောင်းတိုင်းမှာဝါကပ်ပြီးတော့တရိကျော်လာကြည့်ပြီးပဝရဏပြုတိနေတိုင်အောင်ဝါမကျိုးဝါမပြတ်ဖဲနဲ့ဝါကိုမှန်မှန်ကန်ကန်တိတိကျကျပြည့်ပြည့်စုံစုံရတဲ့ယဟမပါလည်းရဲ့ကထိန်အလှကိုခံပြီးတော့ကထိန်ခင်းခြင်းရှိတယ်။ကဲဝိနည်းစိကံနဲ့မများဘူးလား။ပြီးတော့ဒီကလေးဖြစ်တဲ့မှာတော့ပြိဿရဲ့ဝါမကျိုးဝါမပြတ်တဲ့ပုံကိုယ်တွေအများကြီးရှိပါလေ။ဟုတ်လား။ဒုပရိသရဲ့အလှစီမြတ်စွာဘုရားရှင်ကိုယ်တော်မြတ်ဒီတော်ရွှေကျောင်းတော်မှာဟောဒီယဟနာဘဝတိုင်အောင်ရောက်သွားတော်မူကြတဲ့ဗဒ္ဒဝဂ္ဂညီနောင်3ချက်ကိုအကြောင်းပြုပြီးတော့ကထိန်အလှကိုဒကာဒကမတွေကလည်းလှူခွင့်ရစေသံဃာတော်ရှင်မြတ်တွေကလည်းအလှခံပြီးတော့ကထိန်ခင်းခွင့်ရစေလို့ခွင့်ပြုခဲ့တဲ့အလှဖြစ်ပါတယ်မှတ်မိပြီလားမှတ်မိအောင်လုပ်ထားနော်ဘာဖြစ်လို့လဲဆိုအဲ့ဒီကထိန်ရဲ့အကြောင်းကိုသိနေလေလှူရတာပီတိဖြစ်နေလေနောက်နေ့ဒီလိုလှူခြင်းတဲ့တရားတရားတွေတစ်ဖွားဖွားပေါ်နေလေပဲဘာပဲပြောပြောကိုလှူတဲ့အလှကိုသိပြီးတော့လှူရတာနဲ့မသိပဲလှူရတာဘုရားကပို့ပြီးတော့ဝမ်းသာတယ်။အခုဒုပရိသလှူလိုက်တဲ့အလှဟာသာမန်လေးပဲထုံးတာတိုင်းလှူတာပဲဖြစ်ဖြစ်တောင်းဝန်တရားရလှူလိုက်တာပဲဖြစ်ဖြစ်ဒီကထိန်သင်္ကန်းကိုအလှခံခွင့်ရသွားတဲ့ကိုတော်တွေမှာကထိန်ခင်းပြီးအခုခုနကမြတ်စွာဘုရားခွင့်ပြုလိုက်တဲ့ကထိန်အာနိတဲ့အကျိုးတရား၅မျိုးရမှာပါဘူး။ကထိန်ခင်းတဲ့ကိုတော်တွေအကျိုးတရားဘယ်နှမျိုးရလဲ။
5 မျိုးဒါတော့ဒုပရိသသိမှာပါဘာအကျိုးတွေလဲပရိသပင်ကြီးရတဲ့အကျိုးကတစ်ကျိုးဟုတ်လားဒီကိလေသာကြီးပေါက်တဲ့အကျိုးကတစ်မျိုးဟမ်ကျွတ်တော့လည်းဟုတ်လားကံကတော်တော့မကောင်းယူသနာပလာသာဒီနဲ့မဲပေါက်တယ်ကိုယ့်အကိုထင်တာငါကဒီလောက်မရနဲ့ခွန်ကြီးဆိုတော့ဓမ္မတိကြီးများပေါက်မလားတို့တော့လူချင်းလုံးမဟုတ်ပါဘူးဟုတ်လားပေါက်ဖို့ချင်တယ်ပေါက်ပြီးမှပြန်လူခဲ့ဆိုရင်ကြည်ကျင်းနဲ့ကိုမှာကိုဘလောက်ကံကောင်းလဲသိကြတယ်အမလီကံကောင်းလို့အောက်ဆုံးဟာမပေါက်တာ45မဲကြည့်တာ35မဲပေါက်တယ်ဆိုကြည့်လိုက်တယ်ငါဘယ်တော့မှဖြီမဆိုးတော့ဘူးဒီနောက်ဘူးပေးတယ်ဆိုတော့ဘလို့လို့ဖြီပေါက်တော့ဟုတ်လားအဲ့တော့ဒကာဓမ္မတွေကပြုလိုက်တဲ့သင်္ကန်းကိုကထိန်ခံခွင့်ရသွားတဲ့ကိုတော်ဒီကထိန်အကျိုးတရားဘယ်နှမျိုးရလဲ5 မျိုးဟုတ်လားအဲ့ဒီကထိန်အကျိုးတရား5 မျိုးကိုတော့ပြောခဲ့ဦးမှာဖြစ်မှာတရားဟောတာဘယ်နှနာရီကြာသွားပြီလဲတနာရီ15ဟောမိကြီးမကိုကြီးနဲ့အလေတက်တဲ့ပဲနေတော့ဟုတ်လား15မိနစ်ဟောဟုတ်လားအဲ့တော့ပြိတ္တလိုက်ဆိုမယ်ဟုတ်လားလိုက်ဆိုမယ်နော်မပမ်းမကြာယူမသွားပဲသာနိုင်ထားနိုင်ကိုယ်သာပိုင်ငါးဆိုင်ကထိန်ကျိုးမပမ်းမကြာယူမသွားပဲသာနိုင်ထားနိုင်ကိုယ်သာပိုင်ငါးဆိုင်ကထိန်ကျိုးအဲ့ဒါရှင်းရှင်းလေးပဲဟုတ်လားပါဠိတွေမသုံးတော့ဒုပိဋကပါဠိများလည်းမကြိုက်ဘူးနံပါတ်1ကကထိခဲလိုက်ပြီးတာနဲ့တပြိုင်နက်တည်းဟောဒီကိုတော်ကြီးရဲ့နှလုံးသားထဲမှာတည်သွားတဲ့ကုသကငြင်းမြန်ခိုင်ခန့်သွားတဲ့အကျိုးတရား၅ပါးဆိုတာရှိတယ်အဲ့ဒီအကျိုးတရား၅ပါးထဲမှာနံပါတ်1အကျိုးကဘာလဲဆိုရင်မပမ်းမကြာပြိဋကပါလဲလေမပမ်းမကြာဒုပရိသမပမ်းမကြာဆိုတာဦးဇင်းတို့ယဟန်တွေမှာဥပမာတယောက်ယောက်ကနေပြီးတော့ဒီเจ้าလိုက်ကိုသံဃာဘယ်နှပါဆုံးပုံပြီးကြွဖို့ပြင်ပါလေခရားဆိုပြင်ထားရင်ဟောနောက်တစ်နေ့ကျရင်ဒီကိုတော့ဟိုမှာသံဃာတစ်ပါးလို့မြင်နေတယ်ကိုယ်မြင်နေမှလည်းခင်ဘာမှမပြောဘူးဟာဒီအိမ်သွားလိုက်အောင်မယ်ဆိုပြီးတော့ထွက်သွားဒါဘသူရဲ့ပြင်တာငါတော့အဲ့အိမ်သွားစားလိုက်အောင်မယ်ဆိုပြီးကြွသွားတယ်တကယ်ဆိုရင်ပြိဿမိမိကနေပြီးတော့ဆုံးဖိတ်ထားတဲ့ပုဂ္ဂိုလ်ရှိတယ်ဒီเจ้าလိုက်မှာနေတဲ့တန်ခါဆိုတပည့်တော်ဘယ်အိမ်ကိုဘသူအိမ်ကဆုံးဖိတ်လို့ကြွပါအောင်မယ်ခင်ဗျာလို့လျှောက်ထားတန်ကြားပြီးမှကြွရတယ်ဟောတတိအာနိသေရသွားတဲ့ကိုတော်ကြတော့လျှောက်ထားစရာပန်ကြားစရာမလိုတော့ဘူးဟုတ်လားရှုခနဲ့ထွက်သွားလိုက်ရှုခနဲ့ဝင်လာလိုက်တို့တော်လို့ဘာပြဿနာမှရှိဟုတ်လားကဲပြိဿရသော်ဘုရားတော်ဘလောက်အထိရွှေဉာဏ်တော်ကြီးမားတယ်လဲဆိုရင်ဒီအာဘမျိုးဟာလွယ်လွယ်လေးနဲ့မသိနိုင်ဘူးလားရသော်ဘုရားသာသနာမှာပြည့်ညက်ခဲ့တဲ့ဝိနည်းတိခါဘုရားအများကြီးရှိတဲ့တည်းကဘာလို့ဒီအာဘကိုမှရွေးပြီးတော့လွတ်စီလို့ပြီးခဲ့တာလဲဆိုရင်အမြန်ဆုံးအရှင်းဆုံးပြောရင်တော့မြန်မြန်သိနိုင်တဲ့အာဘဖြစ်လို့ရသော်ဘုရားကလွတ်စီလို့ပြီးခဲ့တာဟုတ်လားဘယ်ကိုယ်တော်ကြီးလွတ်တာလဲဆိုရင်ကထိန်ခင်းဝဲရလို့ကထိန်အာနိသင်ရတဲ့ကိုယ်တော်ကြီးလွတ်တာဟုတ်လားဒါကြောင့်ရှိကဖိတ်ထားတဲ့တရားဓမ္မတွေဆုံးပိတ်လာတာဘလောက်ပဲရှိပြီကိုကြွနေတဲ့နေရာကိုပန်ကြားလျှောက်ထားကြရမလို့ပဲနဲ့ကြွခွင့်ရှိတယ်လွတ်လက်လက်ပေါ့ပေါ့ပါပါကြွခွင့်ရှိတာဒီတို့တရားဓမ္မပေါင်းသူတော်ကောင်းတွေကထိန်သင်္ကန်းကိုလှူဒန်းလိုက်လို့ကထိန်ခင်းဝဲရလို့အဲ့အကျိုးတရား၅ပါးတွေကနံပါတ်1အကျိုးကိုရလိုက်တာဟုတ်လားအဲ့တော့အဲ့ဒီအကျိုးကိုဘုရားကပြောသလိုပဲဘယ်လူပဲလက်ဘယ်ပြန်မှာဘယ်တရားမင်းမှမဖြစ်နိုင်ဟုတ်လားရသော်ဘုရားဝိနည်းဒေသနာသိက္ခာပုပြည့်ညက်ခဲ့တဲ့ဒီသိက္ခာပုအားလုံးကိုတကုအာနာကြီးမားတဲ့ရှင်မင်းလက်တရားဘယ်သူကဆိုဖြင့်ဟာနေလေးတွေတိုးလိုက်အောင်မယ်ညားနေတယ်လျှော့လိုက်အောင်မယ်လို့တိုးလို့လည်းမရဘူးလျှော့လို့လည်းမရဟောတိုးမရပါဘူးလျှော့မရပါဘူးဆိုတော့ဝိနည်းသိက္ခာပုထဲမှာဒုပရိသကကထိန်သင်္ကန်းလူလိုက်လို့ကထိန်ခင်းဝင်ရသွားတဲ့ကိုတော်တွေမှာအခုသိက္ခာပုတလားလွတ်မသွားဘူးလားလွတ်သွားတယ်အဲ့ဒါဘယ်သူကြောင့်လွတ်တာလဲဒုပရိသသင်္ကန်းလှူလို့လွတ်တာဟုတ်လားအဲ့တော့စဉ်းစားကြည့်စမ်းဘယ်လူဘယ်နဲ့ဘယ်ပြန်မှာဘယ်အာနာရှင်မှနှုတ်ခွင့်မရတဲ့ဝိနည်းသိက္ခာပုဂ္ဂိုလ်ဒုပရိသကနှုတ်မပေးနိုင်ဘူးလားကိုတော်ဒီမှာအာဘတ်တစ်ခုတတ်တာမသွားဘူးလားကဲဒီအာဘတ်လေးတစ်ခုတင့်ပြီးတော့မြန်တရားဓမ္မအားထုတ်လို့မတ်သားဆိုတာဖြစ်သွားမယ်ဆိုရင်ဒုပရိသရဲ့သံဃာတွေဟာဘလောက်မြန်ဝမ်းနည်းစရာကောင်းလဲအခုတော့တရားဓမ္မပေါင်းသူတော်ကောင်းတွေကမညံဖွဉံရပြီအထိကျူတိုင်းရတော့တော့မသွားဘူးထောက်သွားတယ်ဟုတ်လား
ဒါဆိုရင်မပန်မကြားပြီးတော့ယူမသွားပဲနံပါတ်1ကပါလေယူမသွားပဲဦးဇင်းတို့တွေမှာသံဃာတွေမှာလေရဟန်းဖြစ်ပြီးပြီဆိုတာနဲ့တိစီဝရိတ်လို့ခေါ်တဲ့ဟောဒီအောက်ကသင်္ကန်းကသင်္မန်သင်္ကန်းအပေါ်ကသင်္ကန်းကဧကတိသင်္ကန်းဒီပေါ်မှာနောက်ထပ်ပါပြီးတယ်နှလွှာနှစ်ထပ်ချုပ်ထားတဲ့ဒုက္ခသင်္ကန်းဆိုတာသင်္ကန်း3နေသွားနေရကိုယူရတယ်တညာလေးတော့ကင်းခွင့်မရှိဘူးတညာလေးတော့တညာလေးကိုအဲ့သင်္ကန်းနေနဲ့အတူမနေဘဲနဲ့မရဘူးတဲ့သင်္ကန်း3နေနဲ့အမြဲတမ်း every time နေရတယ်အဲ့ကြတော့ဒီမှာနှစ်ထပ်သင်္ကန်းကြီးဆိုတာအလွန်လေးတဲ့အခါအခုပဲဒီဗဒ္ဓဝဂီညီနောင်သုံးကြီးမိုးရတယ်ကြွလာတဲ့အခါကျတော့သင်္ကန်းကြီးကလေးမနေဘူးလေးတယ်ပဲကြွရတာပဲဘာဖြစ်လို့လဲဆိုဝိနည်းစီကံဟုတ်လားဟောကတိခင်းဝဲရလိုက်လို့ဒုဒကာရမတွေကသင်္ကန်းလူလိုက်လို့ကတိများခင်းပြီးသွားပြီဆိုရင်ဟောဒီကိုယ်တော်တွေပြောစရာကောင်းလိုက်တာတဲ့မိုးရွာတဲ့သွားနေပူတဲ့သွားတပေါင်းသားပြည့်နေ့အထိအဲ့ဒီကိုယ်တော်တွေ no problem ဒီသင်္ကန်းမယူနဲ့ထားခဲ့ရတယ်ဒီသင်္ကန်းလေးတယ်ထားခဲ့ဒီသင်္ကန်းလေးကိုဆိုင်ကြီးချုပ်ပြီးတော့ပေါ့ပေါ့သွားနေမရဘူးသွားမလုပ်နဲ့ရတယ်လို့နောက်ကပါလာမယ်လို့ဟုတ်လားအဲ့တော့သင်္ကန်းသုံးတယ်လို့ယူကြမလို့ဘူးတဲ့ခရီးကိုပေါ့ပါလွတ်လပ်နဲ့ဟောဒီလေးတဲ့သင်္ကန်းကြီးတွေကိုယူမသွားဘဲနဲ့ကြွသွားလို့ရပါတယ်အဲကြောင့်မပန်မကြားဘဲနဲ့ကြွလာနိုင်သွားနိုင်ရင်ဟောဒီမှာသင်္ကန်းသုံးတယ်လို့အကုန်မယူဘဲနဲ့တတ်တာလွတ်နဲ့ကြွသွားနိုင်ခြင်းဆိုတဲ့အကျိုးတရားမျိုးကြပါပါဘူးလားနံပါတ်3ကစားနိုင်နံပါတ်3ကပါလေခြေခြေလေးပြောတော့မှနံပါတ်3ကစားနိုင်တဲ့စားနိုင်ရေအဲ့ဒါလို့တော်တော်လေးကိုအအောင်ဖို့ကောင်းတယ်မြတ်စွာဘုရားရှင်ဉာဏ်တော်အခုရန်ကုန်မြို့သူမြို့သားတော်တော်များများဟာဘုန်းကြီးတွေနဲ့စကားပြောလို့ရှိရင်အစဉ်ပြေပြောတဲ့လူတရားမှာဘယ်နှယောက်လောက်ရှိလဲလူတရားမှာတရားလောက်ရှိတယ်ဟုတ်အဲ့တော့ဘိသိက်တချို့တရားဓမ္မတွေစကားပြောရင်တော့ကျောင်းမှာတတိယထားလို့ကျမတို့ကဒီဘုံဘုံကိုပြီးလဲပြီးတော့ဘုံဘုံရေတတိယတော်ကရှင်ကလေရှုပ်ချက်ခံတယ်လားအိမ်ရောက်တဲ့အခါကျမှတခါဒီခိုင်းနေဆိုပြကျမဗျာမှန်လားပါအကုန်လုံးလက်ပတ်မှားလို့ရတယ်အဲ့တော့အဲ့ဒီအမားတွေကဘယ်ထိပါလာလို့ဆိုတော့ဘုန်းကြီးနဲ့ရင်းနှီးလာပြီဆိုရင်ဟုတ်လားဘုံဘုံအိမ်ပါလေအစိုးလူကြီးတွေရောက်နေတယ်ဘိတ်ကပို့လိုက်တာဟုတ်လားဒါစားပါလားအဲ့လိုမျိုးခေါ်တာကမရှိဘူးလားတချို့ဗျာကျုံးတဲ့အလိုရင်းကြီးတဲ့ကမာကြီးတွေဆိုရင်တယ်လီဖုန်းဆက်ဆင်းလိုက်ဘုံဘုံသုတ်ကတိပါလိမကြောက်လားဟဲ့ဘုန်းကြီးနေတိုင်းဘယ်သူကပြင်ကြမှာလဲအဲ့ဒါကိုအိမ်မှာလာစားပါလားဒီမှာပစုံတော့ချစ်ထားတယ်ဟုတ်လားခေါ်တာတွေမရှိဘူးလားရှိတယ်ဘုန်းကြီးတွေပြိဿကတိအာနိသင်မရရင်အဲ့ဒီလိုပြင်တာမျိုးကိုမစားကောင်းဘူးဟုတ်လားအယုံဆုံးပြိဿရေမနက်မှတပည့်တော်ရေမိုးငါးကားကြွပါဗျာထောက်ခဲကားကြွပါဗျာပြောတော့မှစားပါလို့ပါလာလို့ရှိရင်ဘုန်းကြီးအတုံးလုံးမဟုတ်တဲ့အတွက်လိုက်ပါရင်အာဘတ်တဲ့ဒုဒကာဓမ္မတွေပြုံမျိုးကြီးမလေးဘုံဘုံတွေထူးချက်တာဘုံကြီးတွေတော့အဆက်တွေဖြစ်နေကောင်းလိုက်တာဒီမှာစားတဲ့တလုံးချင်းအာဘတ်တွေကဒီလိုဖိုက်တဲ့ချိန်နေတယ်ဟုတ်လားအဲ့တော့ရသော်ဗျာအဲ့ဒါကိုသိပုံရတယ်ဒါကြောင့်လေရသော်ဗျာကစားနိုင်တဲ့တရားဓမ္မပေါင်းသူတော်ကောင်းတွေကနားလည်လို့ဖြစ်ဖြစ်နားမလည်လို့ဖြစ်ဖြစ်ယဉ်နီးလို့ဖြစ်ဖြစ်မယဉ်နီးလို့ဖြစ်ဖြစ်သမင်သားကြွပါလို့ခေါ်ခေါ်ခွဲသားကြွပါလို့ခေါ်ဘယ်လိုပဲတင့်တဲ့အဲ့ဒီဖုံးကိုစားခွင့်ရှိသွားတယ်တထိန်အာနိသင်အကျိုးထဲမှာအဲ့ဒီတစ်မျိုးကတော့တော်တော်လေးကိုအဆင်ပြေတယ်ဟုတ်လားအဲ့တော့ပြိဿရဲ့ဘယ်လိုပဲတင့်တဲ့ကိုတော်လေးစားလို့ရမသွားဘူးလားရသွားတယ်ဟုတ်လားကျုပ်ကကျောင်းမှာတော့လည်းပြောပါတယ်ဒီစကားခဏပြောရမှာဟုတ်လားဥပမာပေါ့ဗျာဘုရားကြီးတွေမိုင်းပြီးဘုန်းကြီးလေးစောစောလည်းတပွဲဟောထားရတယ်အခုလည်းဟောရပြန်ပြီဒီလောက်ပုံမှန်လည်းရှင်းမပြီးနိုင်ဘူးတော့ဟုတ်လားသူခမရမောစာမှာပဲကျောင်းတော်ဖုံးဆက်လိုက်ဘုံဘုံကြီးပြင်မနဲ့မနက်ဖြန်ကျရင်အာယုံဆုံးကိုကျောင်းမှာမပြီးရတို့ကြရတယ်စားမနေနဲ့ဘရိတ်ဖတ်ကိုတပည့်တော်တို့ခါချင်းသူကြနေဆိုရင်ခေါ်လို့ရတယ်ဟုတ်လားဖုံးနဲ့ခေါ်လဲရတယ်ဟုတ်လားဘာဝိုင်းကလည်းမကြိုက်ဘူးအိုရင်တင်သွားမယ်ဆိုရင်လိုက်လို့ရတယ်ဟုတ်လားအဲ့ဒါဘယ်လိုပဲခေါ်အဲ့ဒါကျုပ်တို့ကစားပါခေါ်လဲရတယ်လိုက်ခဲ့ပါခေါ်လဲရတယ်သွားကြမယ်ခေါ်လဲရတယ်တဲ့ခေါ်ဖို့ပဲလို့တော့ဟုတ်လားအဲ့ဒါခေါ်တာကလည်းတော့ကြည့်ဦးတော့နောက်ကြနေလို့ကြပြီးတော့မှနောင်တရနေရမယ်ခေါ်တဲ့ပါမစ်ကလည်းဟိုတပေါင်းလာပြီးနေဒီပဲရတယ်တပေါင်းလာပြီးကြော်သွားရင်မရတော့ဟုတ်လားတပေါင်းလာပြီးကြော်နောက်တရက်နေကြမှာဘုံဘုံရိုင်းကန်းနဲ့ပေါ်ရအောင်မလုံးနဲ့နေထိုင်ရလူအပတ်ပြည့်နေဟုတ်လားအဲ့ဒါတပေါင်းလာမပြည့်ခင်ခေါ်မနစ်ခါစပြီးခေါ်လို့ရတယ်ဟုတ်လားအဲ့တော့ပပမကြာယူမသွားပဲစားနိုင်ထားနိုင်နံပါတ်4ကပါတယ်လေထား
ထားနိုင်ဆိုတာဦးဇင်းတို့မှာသင်္ကန်းတွေရလာပြီဆိုလို့ရှိရင်ဟောဒီသင်္ကန်းတွေပြိဿရဲ့ကပ္ပဘိန္ဓုထိုးရတယ်တဲ့လူလိုပြောရင်သင်္ကေတအမှတ်ကလေးတွေဒီတောင်လေးထဲမှာထင်ထင်ရှားရှားအဝိုင်းလေးတွေကွင်းထားရတယ်သင်္ကန်းတစ်စုံရလိုက်ရတယ်သိသိသာ9ရက်မပြည့်ခင်အတွင်းမှာအဲ့ဒီလိုထိုးရတယ်မထိုးဘဲနဲ့ထားလိုက်တာနဲ့9ရက်ကျော်သွားပြီဆိုအဲ့ဒီသင်္ကန်းရှိတိုင်းအာဘတ်သိနေတာဟုတ်လားဒီဒါကြောင့်အဲ့ဒီအာဘတ်ကလည်းလွယ်လွယ်လေးသိနိုင်တဲ့အာဘတ်ဖြစ်လို့တဲ့မြတ်စွာဘုရားကသင်္ကန်းတွေဘယ်နှစုံလာလူဘလောက်လာလူကပ္ပဘိလို့ထိုးကြမလို့တော့ဘူးတဲ့မင်းတို့ရသလောက်အခန်းထဲထည့်ဒီလိုတဲ့အကုန်လုံးသိလို့ရတယ်ကွာတဲ့မြတ်စွာဘုရားကပန်းမပြီးခဲ့တာဟုတ်လားအဲ့ဒါလည်းပြိဿရဲ့လူဘိုးပဲလူတော့ဟုတ်လားကျုပ်ကြောင့်ကျဲတယ်အခန်းအများကြီးရှိတယ်ဟုတ်လားတတ်နိုင်လို့ဘယ်နှစုံလူပဲအကုန်လုံးယူလို့ရတယ်ဟုတ်လားဘာမှထိုးကြမလို့ပြိဿဟုတ်လားဒါကြောင့်သားနိုင်ပြီးတော့ထားနိုင်သင်္ကန်းကိုရလာသမျှသင်္ကန်းကိုကပ္ပဘိလို့မထိုးဘဲနဲ့စိတ်တော့ထားလို့ရတယ်နံပါတ်5ကကိုယ်သာပိုင်တဲ့ပြိဿရဲ့နံပါတ်5ကဒုဒကာဓမ္မတွေပိုင်နေတဲ့ပစ္စည်းဥစ္စာကိုတရားရောက်ကနေပြီးတော့လမ်းမလွတ်ဘူးနောက်ဆုတ်ပြီးခိုင်းရင်ကျင်းတတ်ပါမယ်ဒီကားကြီးကအခွန်ဘလောက်ဆောင်နေမဆောင်ရင်ပြန်သိမ့်မယ်ဆိုတာကျင်းတတ်ပါမယ်အဲ့ဒါပဲကိုယ်ပိုင်ပစ္စည်းလေးနဲ့နေရတာသိမချမ်းသာဘူးဒီမှာလည်းပဲမြတ်စွာဘုရားကလေကထိန်သင်္ကန်းဆိုတာခုနကပြောဖို့ကြံသွားတယ်ကထိန်သင်္ကန်းဆိုတာသံဃိကသံဃာကိုပဲလှူလို့ရတယ်ပုဂ္ဂိုလ်လှူလို့မရဘူးဘာလို့လှူရမလဲသံဃာကိုပဲလှူရတယ်မိသိမကိုရင်ကထိန်ကိုတော်ကထိန်သင်္ကန်းကလှူပါကြီးတယ်ခင်ဗျားတို့လည်းဘာမှမရဘူးဟုတ်လားကျုပ်လည်းပဲအာနိသင်ရလို့ဟုတ်လားဒီတော့ကထိန်အာနိသင်အကျိုးတရားဘယ်နှမျိုးလဲနံပါတ်1ကမပန်မကြနံပါတ်2ကယူမသွားပဲနံပါတ်3ကစားနိုင်အဲ့ဒါလေးမပေးနဲ့နော်ဟုတ်လားဘုန်းကြီးတွေပဲအချိန်ခေါ်စားလို့ရတယ်ဘလို့ခေါ်စားလို့ရတယ်မေ့မနေနဲ့ဟုတ်လားအဲ့ဒါကိုစိုးကြီးမနက်ပိုင်းစောင့်ပါပဲဟုတ်လားပဲအချိန်ခေါ်မဲစောင့်ပါမပန်မကြယူမသွားပဲစားနိုင်ထားနိုင်တဲ့နံပါတ်5ကကိုယ်သာပိုင်ငါးဆိုင်ကတိကျိုးတဲ့ဟုတ်လားအဲ့တော့အဲ့ဒီအကျိုးတရား၅ပါးကဘယ်သူတွေရတာလဲသံဃာတော်ရှင်မြတ်တွေရသွားတာဒီသံဃာတော်ရှင်မြတ်တွေရသွားတဲ့အကျိုးတရား၅ပါးကိုတပါးသောလူလတ်ကြံမှာတတ္တဝါဘယ်သူကနေပြီးတော့ဖြည့်ဆည်းခွင့်ရှိတယ်ရှိဘူးဒါကြောင့်မြဲတယ်ခိုင်တယ်ဆိုတာအဲ့ဒီအကျိုးတရား၅ပါးကိုကထိန်ခင်းပြီးသွားတယ်မြဲသွားတယ်ခိုင်သွားတယ်ပိုင်သွားတယ်ဒါကြောင့်အာလုံးတို့တရားဓမ္မမောင်သူတော်ကောင်းဒီကနေ့ငြိမ်းမြံခိုင်ခန့်တဲ့အလှကိုလှူလိုက်တာအောင်မြင်မသွားဘူးလားအောင်မြင်သွားပြီတဲ့ဒါကြောင့်အာလုံးတို့တွေဒီလောက်ဆိုရင်ကထိန်အာနိသင်အကျိုးတရားသိလောက်ပါလိဒါဆိုရင်ကထိန်လူရဲ့တတိတော်တို့မှာတော့ဘာအကျိုးရရလဲပဋိသံပါဇံခဏီတိတဲ့တူသောအကျိုးဆိုတာပြီးတာပဲမပန်မကြမဲနဲ့သွားခွင့်ရအောင်ကိုလိုတွေလှူလိုက်တဲ့အတွက်တို့ပြိတ္တတွေလည်းပဲဥပမာနိုင်ငံခြားသွားမယ်ဆိုရင်တော့ဒါပတ်စပို့လေးပါမြန်မြန်ရတာပေါ့ဟုတ်လားမြန်မြန်ပတ်စပို့ရရင်တစ်ထည့်အလူလူရဟုတ်လားနောက်တစ်2ရက်3ရက်ကြာနေတယ်ဟုတ်လားယူမသွားပဲဟုတ်လားပြီးသွားတဲ့ဆိုဟိုဟာတရားတွေယူကြမလို့ဘူးဟုတ်လားဘာမှမယူပဲရောက်တဲ့နေရာမှာဝတ်စရာလည်းအဆင်နဲ့နေစရာလည်းအဆင်နဲ့စားစရာလည်းအဆင်နဲ့ဆိုပြီးတော့လွယ်လေးနဲ့အကျိုးများကိုပြန်ပေးပါလိမ့်မယ်တဲ့စားနိုင်စားနိုင်ပြိတ္တိုင်ချမ်းသာပြီလို့ချမ်းသာတယ်လို့စားနိုင်ရမှာဇာတ်နဲ့ဘူးကထိန်အလူလူတဲ့ပုဂ္ဂိုလ်တွေကတော့ကထိန်အလူရဲ့ပြန်ပြီးတော့ပြီးတဲ့အကျိုးကပြည့်စုံတဲ့စီးပွားရေးပေါ်မှာကြိုက်ကြလောက်စားသုံးခွင့်ရလာလိမ့်မယ်စားခြင်းကြောင့်ယောဂဗျာမဖြစ်စေပါဘူးထားနိုင်ရသမျှစီးတဲ့ဥစ္စာတွေကိုအကုန်လုံးလူသိရှင်ရထားလို့ရလူသိရှင်ရထားလိုက်မလို့ဟမ်နောက်ကအခွန်အတုတ်လိုက်တာဒါကြောင့်စားနိုင်ထားနိုင်ကိုယ်သာပိုင်တဲ့နောက်ဆုံးကကိုယ်ပိုင်တဲ့ပစ္စည်းကိုလည်းဉာဏ်မျိုး၅ပါးအနောက်ရှက်ကကင်းတယ်လို့ကိုရထားတဲ့ဟောဒီခန္ဓာကိုယ်ကြီးကိုလည်းပဲပိုင်ပိုင်နိုင်နိုင်နဲ့တရားဘာဝနာရှုမှတ်ပွားပြီးတော့အသုံးချနိုင်၍သံဃာလွတ်ကင်းတဲ့နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါလိမ့်မယ်။ဒါကြောင့်အာလုံးတို့တရားဓမ္မပေါင်းသူတော်ကောင်းတွေကတိအလူနဲ့တကွအလူဒါနပြုတိုင်းမှာသူတော်ကောင်းတို့ရဲ့မူငါးချက်ကိုပြည်တံတစ်ခွင်တိုင်းပြီးတော့ရအောင်ပိုင်အောင်ယူကြပါလို့ပြောရင်းနဲ့ဒီကနေ့ညတရားကိုသိရစို့သိခဝေပရိဒာ၄ပါးဖြစ်သာဖြစ်သမိသောသုံးပေစဉ်ဖြစ်သာဖြစ်သမိတို့သည်သိခဝေပရိဒာ၄ပါးဖြစ်သာဖြစ်သမိသော
သာဝရိသဒါနာဤဘုရားအလောင်းသူတော်ကောင်းကြီးတို့လှူဒါန်းကြတဲ့အလှူဒါနရဲ့မူ၅ချက်တို့သည်ဣမာနိခောပြင်းစာဤ၅မျိုးတို့ပါသည်ကတ္တမနိပြင်းစာပင်၅မျိုးတို့ကိုဆိုရင်သဒ္ဒါယဒါနတိတိယုံယုံကြည်ကြည်နဲ့သာလျှင်ပေးလူကြပါပေကုန်၏သကိစ္စဒါနတိတိလူဝေဟတို့နှင့်အလူကံပုဂ္ဂိုလ်ကိုရိုရိုသေးသေးနဲ့သာပေးလူကြပါပေကုန်၏ကာလေနဒါနတိတိဒီကနေ့သောဓမ္မပေါင်းတော်ကောင်းတို့လှူဒါန်းလိုက်တဲ့ကတိအလူကဲ့သို့သောကာလဒါနမျိုးကိုရအောင်မိအောင်ပေးလူတတ်ကြပါပေကုန်၏အနုဂိတာစိတ်တော်ဒါနတိတိမိမိတို့လှူဒါန်းလိုက်တဲ့လူဝေဝတ္ထုရဲ့အပေါ်မှာနေကွက်တွေ့တာတဲ့စိတ်ကင်းပြီးတော့ပြတ်သားတဲ့စိတ်ဓာတ်နဲ့လွတ်လွတ်ဆုံးကျဲပြီးလူဒါန်းကြပါပေကုန်၏အဒါလင်းသာပရင်သာအနုဘဟေသာဒါနတိတိကိုယ်အလူကြတော့ချီးမွမ်းသူများအလူကြတော့ကဲ့ရဲ့ရှုပ်ချခင်းကြကုန်၍လည်းပဲဒါနအလူဒါနကိုဒီပေးလူတတ်ကြပါပေကုန်၏ဘေကဝေပရိသတ်လေးပါရှင်ပါသတ္တမိတို့သာဝရိသဒါနာဤဘုရားအလောင်းသူတော်ကောင်းကြီးတို့အလူဒါနပြုလုပ်တဲ့အခါမှာထားကြတဲ့မူ၅မျိုးတို့သည်ဣမာနိခောပြင်းစဤ၅မျိုးတို့ပါသည်ဤတည်းသောဘဂဝါဘုန်းတော်၆ပါးသခင်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်အဟောဇာကရုဏာရှိသွားမေတ္တာအားဖြင့်လိမ့်ကြတော်မူခဲ့ပါပေတည်းဒေတိတံသုဒ္ဓဗုဒ္ဓေနာသုလိတဝါဓမ္မဒေသနာအဘိနန္ဒနာစေတေနာသာတုသာတုတိပါတထာသာရောတရားနာလာကြပါလေမြာဓမ္မပေါင်းသူတော်ကောင်းတို့ဒုံမီတင်သူတော်ကောင်းအပေါင်းတို့သည်သုဒ္ဓဗုဒ္ဓေနာဒါနသီလသမာဓိပညာနှင့်ဆက်ရှင်သောဘုသုဒ္ဓအပြာပြာကိုပြီးသွမ်းတော်မူသောဘုရားရှင်ကိုယ်တော်မြတ်ကြီး၏သန္တိတံဝဋ္ဌံတော်မှာဒေတိတံတစ်ဆက်ခံလာပေါ်ကြအပ်သောဣမဓမ္မဒေသနာဒုရဂရမပေါင်းသူတော်ကောင်းတို့ရဲ့အတ္တသွေးချွေကိုရင်းလို့ရလာတဲ့ဖြူစင်တဲ့ဝိကြီးဝတ္ထုတို့ကိုမြတ်စွာဘုရားရဲ့သာသနာနဲ့တကွာလူတရားတန်းစရာဌာနအလုံးမှာလူကြမိတိုင်းမှာဖြစ်သူတော်ကောင်းတို့ရဲ့လူရင်းမျိုးနဲ့သာလူလိုက်ခဲ့မယ်ဆိုရင်ဘဝသံဃာမနိဗ္ဗာန်ချမ်းသာနဲ့မိနိုင်တဲ့အတွက်ကြောင့်သူတော်ကောင်းတို့ရဲ့အလူဒါနပြုတဲ့မူငါချက်နှင့်ဆက်ရှင်သောဣတရားဒေသနာတော်မြတ်ကိုသူနေတဝါကောင်းစွာယုသိနာကြားကြကုန်ကြည်သည်ဖြစ်၍အဘိနန္ဒနာစေတေနာလောနစ်သာရွှင်လန်းဝမ်းမြောက်ဝမ်းသာအပိတိဖြာကြကုန်လျက်အဘိနန္ဒနာစေတေနာဟောဒီကိုယ်တော်ခါတိုင်းတော့ဖြင့်အချိန်ကိုကွက်တိကြွလို့လာလိုက်တာဒီကနေ့ကြတော့ငါတို့က9 နာရီပြီးမယ်လို့မှန်းလို့လာလိုက်တာသူနောက်ကြတဲ့အတွက်ကြောင့်အခုတော့9 နာရီခွဲကြမှပြီးလာတယ်။နာရီဝက်ကြီးလောက်ပို့ပြီးတော့ထိုင်လိုက်ရရတော့လို့စိတ်ထဲမှာညောင်းသွားလို့များပင်မလာတဲ့မြတ်ကာလကလုံးဟောဒီကိုယ်တော်ကိုကြည့်ပြီးတော့မနှောရီမဆွင်နိုင်လို့ဒေါသတွေပွားနေကြမယ်ဆိုရင်ပရိသတ်ရဲ့အပြစ်တော်တင်းရင်လည်းကျုပ်ကပြန်ပြီးတော့ရှင်းပါပါလိမ့်မြန်ပြင်ပါဒီကိုယ်တော်လည်းပဲဟိုမှာတဏှာကြီးဒီမှာတဏှာကြီး2 နာရီအပြီးဟောမယ်လို့စိတ်ထဲမှာစိတ်ကူးလေးနဲ့ပြောလာခဲ့ပြီမြဲအားလုံးခမရတို့ကမိတိုင်းပြုံပြီးတော့ပဲပြပါလေပြန်ပြီးတော့မဖြေနိုင်ကြပါဘူးဟုတ်လားလူလိုက်တဲ့ကထိန်တွေကလည်းအချိန်ချင်းကထိန်ဆိုတာတော့ဘာမှမဖြစ်တဲ့အတွက်ကြောင့်ဒီကိုယ်တော်ကလေးစားတဲ့လို့အချိန်ချင်းမေးလို့အချိန်ချင်းဖြေအချိန်ချင်းဟောပါမှာဒီကိုယ်တော်မောပေမဲ့လည်းပဲနားတော့ရှင်းတော့ပါပြီဒီကရောက်သူတရားရှိတာမဟုတ်ဘူးငါတို့ညံ့လာရဲ့လို့ကိုပြန်အပြစ်တင်အမှန်ကိုမြင်ပြီးဆိုရင်တော့မကောင်းတဲ့စိတ်တွေခေခွာကြီးလေးဝမ်းမြောက်ဝမ်းသာပြီးကြည်ချာကြကုန်ရဲ့သာဓုတိသာဓုလို့ခေါ်တော့
လူတော်ကောင်းသူမြတ်ကောင်းတို့ရဲ့ကောင်းမြတ်တဲ့ကြွေးကြော်တန်ကိုဘာသာထားသူရင်သူဝါနှုံမြထား၍ကောင်းစွာမသွေကျွေးလိုက်ကြ